ဖဲကိုအင်္ဂလိပ်လိုတာရိုရုလို့ခေါ်တယ်။ယောဂဗေဒအပြီးကာလိုကာစီယာအက်စကူလန်တာဖြစ်ပါလေ။ရှေးတောင်အာရှနဲ့အိန္ဒိယနိုင်ငံတွေမှာတွေ့များပြီးယခုတော့ဆေးဘက်ဝင်အပင်ကိုတစ်ကမ္ဘာလုံးမှာစိုက်ပျိုးထုတ်လုပ်ကြပါပြီ။နံပါတ်၁ဖိုင်ဘာအမြင့်တက်တဲ့အခြားအရေးပါတဲ့အာဟာရဓာတ်များကျွမ်းဝခြင်း။ကျပ်ထားတဲ့ပိုင်132ဂရမ်မှာခမန်းရှိကြတာတစ်ခွက်ပါ189ကယ်လိုရီပါရှိပြီးပရိုတီးန်နဲ့အစီအဟာ1ဂရမ်ရော့ရော့ပဲပါပါတယ်ဖိုင်ဘာမြင့်တတ်မန်ဂနီးစ်ဗီတာမင် B6 ဗီတာမင် E ပိုတက်ဆီယမ်ကော့ပါဂျီနီဒတ်ဗီတာမင် C ဖော့စဖရပ်မီဆိုဒတ်အဲ့မှာအသီးသီးပြတ်ထားတဲ့ရာခိုင်နှုန်းတိုင်းပါဝင်ပါတယ်မက်ဂနီးရှီယမ်လည်းပါတယ်ပြီးတော့ရိုက်ဘိုပလေဗင်Pantothenes acid နဲ့တိုင်ယာပင်တို့လိုဗီတာမင်လည်းပါပါတယ်။နံပါတ်2သွေးကြိုစီးကြိုထဲရန်အထောက်အကူပြုပါတယ်။ပိန်းဥကဂဇီကော်တက်ကျော်ဝါတဲ့အသီးနှံတစ်မျိုးဖြစ်ပြီးကာဗိုဟိုက်ဒရိတ်2မျိုးပါပါတယ်။နံပါတ်3ကတော့ဖိုင်ဘာအမြင့်ပါ။အဲ့တော့ဖိုင်ဘာများအစာမချေလွယ်ဘူး။ဦးနှံရလည်းလွယ်လွယ်မဆုံးနိုင်ဘူး။ဒါကြောင့်မလို့စီးကြိုတဲ့အောင်တိတ်မရှိနိုင်ပါဘူး။နောက်နံပါတ်4ကတော့ခုကအားမြင့်တဲ့ starch ဂဇီဓာတ်ပါ။အစာချေဖို့ကြားတဲ့အစာဆော့ယူမှုလည်းနည်းတယ်အစာစားပြီးသွေးကြိုလည်းတိမ်မတက်နိုင်ဘူးတနည်းအားဖြင့်မှာအမြင့်တက်ဒီဖိုင်ဘာဓာတ်ကို42ဂရမ်စားသုံးတယ်ဆိုလို့ရှိရင်သွေးကြိုမှာ10မှတ်လောက်ကိုကျဆင်းနိုင်အောင်ပြရပါတယ်ဒါအုပ်စုနှစ်အတွက်ပါခင်ဗျာအမြင့်တက်ဟာအင်ဆူလင်နဲ့ဂလူကို့စ်ထွက်ရှိမှုကိုထိန်းချုပ်ပေးတဲ့အတွက်သွေးကြိုစီးကြိုဖြစ်နိုင်တယ်နည်းပါစေပါလေစီးကြိုရှိနေတဲ့လူလည်းအနေရရှိတဲ့အဆင့်ထိတခြားဓာတ်မျက်နှာတအားကြတာမဖြစ်အောင်ကာကွယ်ပေးပါလေနံပါတ်3နှလုံးရောဂါဖြစ်နိုင်ကြလို့လဲရှော့ချနိုင်ပါလေ။မိဦးမှာကြွယ်ဝလွန်းတဲ့အမြင်တက်ရင်ခုခံအားမြင့်တဲ့ကစီတက်ရင်နည်းလွန်းတဲ့အဆီ fats တွေကြောင့် cholesterol အဆီစိတ်တက်ကိုရောကြသွားစေပါလေ။ကြွယ်ဝတဲ့ potassium ဓာတ်စားကအာရုံကြောနဲ့သွေးကြောအတွင်းကျရောက်တဲ့ပိစီးမှုနဲ့သွေးဖိအားကိုရောကြစေတာပေါ့။အာရုံကြောနဲ့နှလုံးသွေးကြောအခြားသွေးကြောစနစ်တွေကောင်းမွန်စေပါလေ။ဒါကြောင့်ပဲနှလုံးရောဂါဖြစ်နိုင်ကြအများကြီးနည်းပါးသွားစေတာပါ။နံပါတ်၄ပိန်းဥမှာကင်ဆာဆန့်ကျင်ပစ္စည်းတွေလည်းပါဝင်ပါလေပိန်းဥမှာပါတဲ့ဓာတ်ပေါင်းတချို့တွေဟာကျန်းမာရေးအတွက်လွန်မဲ့အကျိုးထူးစေတဲ့ပိုလီဖီနောလ်ဓာတ်ပေါင်းအုပ်စုပါဝင်တာတွေ့ရပါတယ်အဲဒီအုပ်စုဝင်ကွာစီတင်ဓာတ်အလွန်ကျွယ်ဝတာတွေ့ရပါတယ်ကျက်သွန်နီပန်းသီးလက်ဖက်တွေမှာလည်းအဲ့ဒါတွေတွေ့ရမှာပါအဲ့တော့ကွာစီတင်ဓာတ်ဟာလိုက်ဆံတွေကိုစမ်းသပ်ချက်အရကင်ဆာဆဲတွေကိုသေစေနိုင်သလိုအခြားကင်ဆာများကိုလည်းဖြစ်ထွန်းမှုကိုဟန့်တားပေးနိုင်အောင်တွေးရပါတယ်။ဗီတာမင် A, ဗီတာမင် C နဲ့အန်တီအောက်ဆီဒန့်ဓာတ်တိုးဆန့်ကျင်ပစ္စည်းတွေကျွယ်ဝတဲ့အတွက်ကြောင့်ကိုယ်ခံအားကိုလည်းမြင့်စေပါတယ်။ပြီးတော့ free radical တွေကိုလည်းဖယ်ရှားပေးနိုင်လို့ကင်ဆာဆဲပြန့်ပွားမှုကိုလည်းထိန်းပါတယ်။ဒါရင်သားနဲ့စီးကျိတ်ကင်ဆာတွေမှာတော့အထူးပဲသိတာပါပဲ။အဲ့တော့အဲ့မှာပါဝင်တဲ့cryptoxanthin ဟာအဆုတ်နဲ့ကတွင်းကင်ဆာဖြစ်နိုင်ခြင်းကိုလည်းရော့ပါစေပါလေ။ဝိချလိုညာအတွက်နံပါတ်5ကိုယ်အလေးချိန်လည်းရှော့ချနိုင်ပါလေ။ပိန်းဥမှာပါတဲ့ fiber အမြင့်တက်နဲ့ခုခံအားမြင့်တဲ့ဂစီဓာတ်2မျိုးကြောင့်ဗိုက်ပြည့်လို့ခံစားနေရပါလေ။အဲ့တော့ဗိုက်လည်းမစားဘူးအစာလည်းခဏခဏမစားဖြစ်တော့ဘူးပေါ့။အဲ့တော့အဲ့ဒီအချိန်မှာကိုယ်ထဲမှာပိုနေတဲ့အဆီနဲ့ကယ်လိုရီကိုလည်းပိုမိုလောင်ကျွမ်းစေပါလေ။ဒါကြောင့်လူကိုမဝစီတော့ပဲအလေးချိန်ညော့စီတာပါအဲ့တော့ပိန်းဦးဆိုင်ဝိတ်လည်းချလိုက်နံပါတ်6အဆိုင်လမ်းကြောင်းဦးမကြီးအတွက်လည်းကောင်းမှပါတယ်ဦးလမ်းကြောင်းအတွင်းပိန်းဦးပါမြင့်မားတဲ့အမြင်ဓာတ်နဲ့အစာခံကစီဓာတ်တွေကိုဦးနိုင်ရန်ကခြေဖြတ်ဖို့အချိန်ကြာသလိုဆုပ်ယူမှုလည်းအလွန်နှိမ့်ကွေးပါတယ်အစာဟာဦးထဲမှာပဲကျန်ရင်ပြီးတော့တစ်ပြေးပြေးနဲ့ဦးမကြီးကိုရောက်ပါတယ်ကြာလာတော့အနုဇီဝပိုးမွားနေဖြစ်ပြောင်းလဲဖြစ်ပေါ်စေပြီးတော့ဥအတွက်အကျိုးပြုတဲ့ဘက်တီးရီးယားများကိုပေါက်ပွားစေပါတယ်ဥရင်းဘက်တီးရီးယားကဖက်တီအက်ဆစ်ဖြစ်ပေါ်စေပြီးတော့အစာအိမ်လမ်းကြောင်းနဲ့ဥမကြီးလုပ်ငန်းများကိုအစာချေဖြတ်နိုင်အောင်ချောမွေ့စေပါတယ်ပိုမိုလွယ်ကူစေပါတယ်ဥမကြီးကင်ဆာနဲ့အစာအိမ်လမ်းကြောင်းရောင်ရမ်းမှုကိုလည်းကာကွယ်နိုင်ပါတယ်ပြီးတော့လေပွားတာဝမ်းချုပ်တာဝမ်းပြတ်ဝမ်းလျှော်ဝမ်းမမှန်တာစာမကြီးမအီမလဲဖြစ်ချက်မှလည်းတက်တာစေပါတယ်ကာကွယ်လဲပြပါတယ်နံပါတ်9အခြားအကျိုးသက်ရောက်မှုများဘီတာကာရိုတန်းနဲ့ခရစ်ပတိုဇန်တင်စတဲ့ဓာတ်တိုးဆန့်ကျင်ပစ္စည်းတွေကြောင့်အမြင်အာရုံဆဲလေကိုလည်းတိုက်ခတ်တဲ့ဖရီဒယ်တွေကိုကာကွယ်ပေးပါတယ်ဒါကြောင့်မလို့အမြင်အာရုံလည်းကောင်းစေပါတယ်ဗီတာမင် A နဲ့ဗီတာမင် E ပါတဲ့အတွက်အသားအရည်ပြားဆဲလေကိုလည်းကောင်းမွန်စေပါတယ်အသားအရည်လှပစေတဲ့
အနာအကျက်များစေပါတယ်ဝမ်ကောင်းဝမ်းမှန်သာရဲ့နောက်တစ်ခါအသားရည်ဗီတာမင် E တွေကြောင့်မျက်နှာလည်းဝမ်းပါစေပါတယ်မျက်နှာမှာရှိတဲ့အဆက်အပြောက်မဲဆက်တွေကိုလည်းပါစေပါလေနံပါတ်၈ဆွဲဆောင်သုံးပြုနိုင်တယ်လို့အာဟာရအဖြစ်ဖြည့်ဆက်စာလည်းပြုလုပ်နိုင်ပါတယ်ကျွေးရူအခွန်နှွားပြီးအချလိုက်လိဖြက်ပြီးတော့ကြော်စားတယ်၊ကင်စားတယ်၊မီးဖုတ်စားကြပါလေ။တချို့ခင်းညို့စုပ်လေလောက်တော့ကြပါလေ။တချို့ဆိုရင်ရင်းနှွေးငွေနဲ့ပေါင်းတယ်၊ထူတယ်၊ချီတယ်ပြီးရင်ဒလိမ့်လုံးနဲ့လိုက်တယ်။ပူရီလိုလုပ်ပြီးတော့ကြော်တယ်၊ကင်တယ်စားကြပါလေ။ပိန်ရူချောချောက်လန်းအမုတ်လုပ်ပြီးလဖေးလိုလည်းလုပ်ပြီးတောက်ကြပါသေးတယ်။ပိန်ရူအစိမ့်မစားပါဘူး။အခွန်မှာပါတဲ့တက်ကြောင့်ရားရံတက်တယ်၊တချို့အလာဂျစ်တွေဖြစ်စေပါလေ။အဲ့တော့ချက်ပြုတ်ပြီးတော့နင်းနင်းနဲ့လှုပ်ရှားကြပါလေအဲ့တော့မုတ်အမျိုးမျိုးလဲလှုပ်ရှားကြပါလေ